အမအဓိကတော့ဒီညင်းထဲမှာပြတ်သွားတဲ့ကားကလည်း3 4ကားလောက်ရှိတယ်ဆိုတော့အကြောင်းတရားရေမျိုးမျိုးကြောင့်ပြတ်သွားတာပေါ့နော်ဆိုတော့လေအာဘသူဘသူမှလည်းဒါဘာမှပြောလို့မရဘူးလေဆိုတော့ဟိုအခုဒီကားဆိုရင်ကျွန်တော်ဟိုမတိုင်ခင်မှာဆိုရင်လည်းကားတကားပြတ်သွားတယ်တိကျပြီမှသွားရင်လည်းကားတကားဆိုတော့ပြတ်တယ်ပြတ်တယ်ပြီးတော့ဒီအာဘောက်စင်ကားလေဘောက်စင်ကားလည်းဒါအကြောင်းမျိုးမျိုးကြောင့်မရိုက်ဖြစ်ဘူးဆိုတော့အဲကျွန်တော်ကအဲ့လိုမျိုးတိတ်ပြီးတော့ဘသူမှအပြစ်မမြင်တတ်ဘူးဗျဟိုဘာလို့လဲဆိုတော့ဒါအကြောင်းတရားကြောင့်အကြောင်းတရားကြီးအများကြီးပဲလေဒီအကြောင်းတရားကြီးကြောင့်ဟိုမျိုးမျိုးတိုက်ဆိုင်သွားတဲ့အချိန်မှာဒါမျိုးကပြတ်သွားတဲ့ဟာမျိုးမှာဟိုဘသူဘသူမှလည်းကျွန်တော်ပရက်ရှာမပေးခြင်းဘသူဘသူမှလည်းကျွန်တော်အပြစ်မတင်ပါဘူးမဟုတ်ဘူးဗျအဓိကတော့ကျွန်တော်ပြောရမယ်ဆိုရင်တော့ကျွန်တော်ကိုယ်တိုင်ရင်ခုန်တဲ့ဇက်လန်းကိုကျွန်တော်ပို့ပြီးရိုက်ဖို့အားတန်တယ်အာရိုက်နေရတာတော့မျိုးမျိုးရှိတာပေါ့လေဒါပေမဲ့ခုနကပြောသလိုပေါ့ကိုယ်ရိုက်တဲ့ character ကိုကိုယ်တိုင်ကြိုက်ဖို့လိုတာပေါ့ကျွန်တော်ကိုယ်တိုင်ကြိုက်တဲ့ character ကိုကျွန်တော်ကြိုက်ရတာဒီလိုပြင်ဆင်ခွင့်ရတာကျွန်တော်အရင်ကျင့်တတ်မိတယ်။ဘာလို့လဲဆိုတော့ကျွန်တော်ထင်တယ်ရေးရှိမှစကားပြောမှာပါဒါတွေက။အဲ့လိုတော့မရှိဘူးဗျ။ဒါကိုလုတ်တဲ့လုတ်ကိုရောအကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့လုတ်သွားမှာပါ။ကျွန်တော်ခုနကပြောသလိုပေါ့ဟာတကားရရင်လည်းဟာတကားလည်းအကောင်းဆုံးကျွန်တော်စူးစမ်းမှာပဲ။ဒီလိုမျိုးက preparation နဲ့လုတ်ပြီးရရမယ့်ကားမျိုးရရတဲ့ခါကျရင်လည်းကျွန်တော်အကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့ရိုက်သွားမှာပဲ။အဲခေါင်းမောင်းနိုင်ပြီလားလို့မင်းတော့အဲ့လိုမရှိပါဘူးအဓိကတော့ကျွန်တော်ကြည့်ရတဲ့ပြိတ္တကိုတန်စေခြင်းလေကြည့်ရတဲ့ပြိတ္တကိုကြည့်တဲ့အချိန်မှာဘာဖြစ်ဖြစ်ပေါ့ကိုစူးစမ်းထားတဲ့အမှုပညာတွေကိုဟိုမြင်တွေ့ခွင့်ရစေခြင်းလေဒီစေတနာပဲရှိပါရဲ့တခြားဘာကြီးပဲကျွန်မမရှိပါဘူးဒီနှစ်ထဲမှာ24နာရီတစ်ချက်ဆိုတဲ့ကဒီဒီလထဲမှာယုံတင်မယ်ပြီးသွားရင်တော့နောက်လာမယ့်ကားတွေကတော့ဘယ်ကားယုံတင်မလဲဆိုတော့မပြောတတ်သေးဘူးဟုတ်ကဲ့မြဟုတ်အာဒီကားတော့ယုံတင်တာမတင်တာတဲ့ယုံတင်တဲ့ကားကကောင်းမှုလို့တာဗျဆိုတော့ကျွန်တော်အနေနဲ့ယုံတင်တဲ့ကားတွေပို့ပို့ပြီးတော့ကောင်းလာခြင်းတယ်ကိုယုံကိုရုပ်ရှင်တွေယုံတင်တဲ့ကားတွေမှာပို့ပို့ပြီးတော့ကောင်းလာခြင်းတယ်ဆိုတော့နောက်ပိုင်းမှာတင်လာတဲ့ကားတွေအကုန်လုံးကောင်းလာမှာပါအကုန်လုံးလည်းပို့ပို့ပြီးတော့အဆင်ပြေလာမှာပါဆိုတော့ကြည်ရပြိတ္တတွေအားလုံးလည်းခြိုက်ကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အသက်အရွယ်တော့တဖြည်းဖြည်းနဲ့ပြောင်းလာရင်မြန်ပုံစံကလည်းဖြည်းဖြည်းနဲ့ပြောင်းလာရတာပါလေဘာလို့လဲဆိုတော့ငယ်တော့ကပုံစံကကြီးလာမှလှုပ်လို့လည်းအဆင်မပြေနိုင်ဘူးလေဆိုတော့သူ့အရွယ်နဲ့သူပေါ့သူ့နေရာနဲ့သူပေါ့အကောင်းဆုံးဖြစ်အောင်တော့ဒါကျွန်တော်တို့ကဒီတရုတ်ဆောင်နေဖြစ်တဲ့အတွက်ပို့ပြီးလိုအပ်တယ်ဆိုတော့အံဝင်ခွင့်ချဖြစ်အောင်အများန်းပြင်ဆင်နေရတာပေါ့ကျွန်တော်ရရှိခဲ့တဲ့အတွေ့အကြုံတွေဒီအလုပ်ထဲမှာဖြတ်တန်းခဲ့တဲ့ဒီဖြတ်တန်းမှုပေါင်းမြောက်များစွာတွေအကုန်လုံးကကျွန်တော်ကိုရင်ကျက်သွားစေရပါ